ဒါရမှာတော့ပညာရေးဖွဲ့စည်းရဲ့ကာကွယ်ရေးဖွဲ့တဲ့ကလိုင်းပေါ်မှာဘလူးရီပြန်နေခဲ့ပြီးကျောင်းသားကြီးကောလုံးကသဘောကြီးချနေပါတယ်။ဒါရမဲ့လူနည်းစုရဲ့ကျောင်းသားမိဘတွေကတော့ကျောင်းသားတွေကိုကိုတိလက်ရောက်ဆုံးမိုင်းပညာရေးကာကွယ်ရေးဌာနဆိုတာမရှိတဲ့ကြောင်းကိုပညာရေးဝန်ကြီးဆန်ကျသွားရပြီးတော့စန္ဒကြီးပြနေကြပါတယ်။ဝန်ကြီးကတော့နည်းနည်းလေးအောင်ကြည့်ရမဆိုင်ပဲသူတို့ရဲ့ဝတ္တိချက်ကမတန့်ရှင်းတဲ့ကျောင်းသားတွေကောလုံးကိုပညာပေးဖို့တည်တံ့မလို့ဝါချင်းကိုတော့နောက်တစ်ခါဗီဒီယိုရိုက်မခံရအောင်လို့ဂီယူဆိုင်ဖို့မှာလိုက်ပါတယ်။ဝန်ကြီးထွက်လာတဲ့အချိန်မှာတော့ထုံးစံတိုင်းပဲတရင်တောက်ပြီးပြင်းနေခဲ့ပြီးတော့ပညာရေးဝန်ကြီးနေနဲ့ဒီအခွင့်အလမ်းတွေကိုရှိုးပေါက်တာတရားနဲ့တိုက်ရလားဆိုရဲမိကိုမျိုးတွေဝိုင်းပြီးတော့မေးကြပါတယ်။ဝန်ကြီးကတော့လက်ရှိရှင်နေမှာကလေးတွေကကြောက်တက်ရတာတဲ့ကျူရှင်တွေကိုပို့ပြီးအားကုန်နေပြီးဘက်ဆိုင်မရှိတဲ့ကလေးတွေကအစိုးရအကြောင်းလေးကိုပဲမူတည်နေရကြောင်းပြပြပါတယ်။တော်တော့တဲ့ဆိုရအကြောင်းလေးမှာကလောင်ကစားရင်မူရစ်စေးတွေနဲ့ယူမိုက်ကိုင်းနေချီဖြစ်ပေါ်နေတဲ့ကိစ္စတွေတာမန်ပြောပြတဲ့စကားတွေနဲ့ဖြည့်ရှင်းလို့ရနိုင်တာဆိုတော့မေးပါတယ်။အခုဖြစ်သွားတဲ့အမှုတွေမှာလေကျောင်းသားဆရာကိုကန်တက်တဲ့အမှုတွေနဲ့မကပဲဇိုးတန်းတဲ့ကျောင်းသားတွေကိုဖြည့်ရှင်းမှုနီးလန်ကဒီတလမ်းမရှိရဆိုပြီးပြပြပါတယ်။တကယ်လို့မှဒီအဖွဲ့အစည်းကတကယ်အလုံးမဖြစ်ပဲနဲ့ကျောင်းသားရဲ့အပေါ်မှာဒါအစိုးရဖြစ်လာခဲ့သူတို့ကိုယ်တိုင်အဖွဲ့အစည်းကိုပြန်ပြီးတော့ပိတ်သိမ်းပါမယ်လို့ပြောလိုက်ပါတယ်။ပညာရေးဌာနကလည်းကလေးတွေကိုရိုက်ပြီးစုံမတာမျိုးမဟုတ်ပဲကလေးတွေချက်ဖြစ်လာမယ်အရှောက်တော့ကွေဦးလားကာကွယ်ပေးဦးတာဖြစ်ကြကိုပြောပြလိုက်တော့မှ VI အကောင်လုံးပါစက်ပိတ်သွားပါတယ်။ဂျပန်မှာကတော့လွတ်တော်အမတ်ကွမ်ဖီနဲ့ရွေးကောက်ပွဲတူဝင်ကြိုင်နေတဲ့အမတ်တယောက်ကပညာရေးဝန်ကြီးရဲ့လုပ်ရက်တွေသဘောကျလာပြီးဝင်ကြီးကြမလို့သူ့ရဲ့ကြိုင်ဘက်တယောက်လျှောက်သွားခဲ့တာပါဂျပန်မှာတော့ Air Force တစ်တရန်ကိုဝမ်းမပေးအောင်လို့ခါရနေခဲ့ပြီးတော့ကျောင်းတက်ကြီးလို့ဖြစ်နေတဲ့နေရာတခုကိုရောက်လာရင်ကျောင်းသားတစ်တယောက်ကိုတွေ့ရပါတယ်ကျောင်းမရောက်ရှင်ပါပဲလူမိုက်လိုကောင်တွေကဆိုင်ကယ်တူနဲ့ဝဲလာတာတွေ့ရတော့တိုင်းပြည်မှာစိုးရိမ်လို့မနေရှောင်တာရပါတယ်ကျောင်းသားတစ်ဖြစ်တာကြောင့်မလို့ကျောင်းရောက်ရှင်ပါပဲဆက်ရှင်းနိုင်ချင်တာကိုခံရပြီးရှိသမျှပေးလိုက်ရတာကြောင့်အမျက်တနိုးစီးလာရင်ဖနက်တလေးတရံမှာပါသွားပါတယ်ကျောင်းမော်တံမေလန်မှာခမိုင်းမိုက်တကောင်နဲ့ထပ်တိုးတာကြောင့်သူ့ကိုကာဝယ်ပေးဖို့အတွက်ပတ်စံပေးပြီးတောင်းဆိုပါတယ်ပတ်စံပေးလိုက်တာကြောင့်ရိုက်တာမခံရတော့ပဲရိုက်တဲ့ကောင်ရှိရင်လည်းကာဝယ်ပေးမယ်လို့ပြောပြီးအနားမှာရှိတဲ့ဖနက်တရံကိုလောလောလည်ရှိသားကိုပြီးလိုက်ပါတယ်အတန်းလေးရောက်ရှင်မှာတော့တက်တူးတွေပြင်းနေချင်းလိုနေရရဲ့ကျောင်းသားတွေရှိမှာကျောင်းသားတစ်ဖြစ်ကြောင်းမိတ်ဆက်ရတာဒူးတုံစရာကောင်းလာပါတယ်ဆရာစာတင်နေချိန်မှာကျောင်းသားတွေကောလို့တရားမစာအုပ်မပါလာတာကဆရာကမိတူတွားဆွဲခိုင်းဖို့ချိန်ချောက်တာပါခံလိုက်ရပြီးအတန်းလေးကမောင်းထုတ်ပါတယ်ဆရာထွက်သွားတဲ့အချိန်မှာသူတို့ရဲ့အလုပ်တွေစားတော့မယ်ဆိုပြီးရှိတဲ့မြတန်လေးကွာတွေပါယူပြီးလက်နက်တွေအကောင်လုံးဆွဲတာကတစ်ဖက်ကခေါင်းလေးနဲ့ရံပြစ်ဖို့ထွက်သွားပါတယ်မှန်ကြောင်လဲဘူးမတိကိုမတိလေးနဲ့လုတ်ခဲ့တိုင်းသာနောက်ကလိုက်လုံနေရပြီးသူ့ရဲ့လက်နက်တစ်ခုကိုကောက်ကင်ပြီးတောက်ခါတာလိုက်သွားရပါတယ်ဂျပန်မှာအခန်းမှာစာတင်နေပြီးရဲ့ဆရာမကရေးတီတီလုံးနေကြတဲ့ကောင်လေးကြားရင်မှာခဏကြာတော့ရှားကားအကောင်လေးကြားလာပါတယ်ရောက်လာတာချင်းပါပဲနီးစက်ရနဲ့ထွက်ရိုက်ကြပြီးရှစ်ပလန်နဲ့ကိုတင်နေကြတာမှန်ကြောင်ကောင်နဲ့ရဲပြစ်နေတဲ့ကြားရင်မှာထောင်းထောင်းထောင်းလေးရဲချီနေပါတယ်ရိုက်ခံနေရတဲ့ကြားရင်မှာမှန်ကြောင်လဲသူ့ပါပိုက်ခံနေခဲ့ရပြီးတော့ဂင်အောင်ဆိုရဲ့ကောင်လေးတယောက်ကလည်းအရိုက်ခံရလို့သူ့နားကိုရောက်လာပါတယ်။ဂင်အောင်ကတော့ဒီเจ้าမှာပြပြနေတဲ့เจ้าရတွေအကုန်လုံးကိုပြောပြခဲ့ပြီးတခါနဲ့ကန်ရိုက်တာကလူရေးခံရကိုလုံနေရဖြစ်ကြောင်းပြောပြပါတယ်။တစ်ဖက်ကတက်တူအပြည့်နဲ့ကရုံးကောင်နဲ့ပြခဲ့ပြီးမော်တော်ကားဌာနကဘတ်ဆောင်ဝန်လို့ခေါ်တဲ့ခေါင်းဆောင်တယောက်ဖြစ်ပြီးတော့တစ်ဖက်ကတကောင်ကတော့လျှက်စစ်ဌာနကကောင်တော့ဂျိုအင်ဖြစ်တယ်ဆိုတော့ပြောပြပါတယ်။သူတို့နှစ်ယောက်စလုံးကเจ้าမှာထိတ်တန်းစရာကြီးဖြစ်တဲ့ဂွမ်ဟော့ရဲ့ရွေးချယ်တာခံရဖို့အတွက်နှစ်ယောက်သားတစ်ဖက်နဲ့တစ်ဖက်ချေရိုက်နေကြကြောင်းပြောပြပါတယ်။ဂျပန်မှာတော့เจ้าကလည်းကွယ်ဟော့ဆိုတဲ့ကောင်ကကျောင်းမှာကြီးလုံးဖြစ်ပြီးတော့ကျောင်းရဲ့လူမိုင်းဖြစ်တဲ့အတွက်ကြောင့်မလို့ဟွာချင်းဝင်ရှင်ပြနေပါတယ်။ကွယ်ဟော့ကကျောင်းနေမဟုတ်ပဲအပြင်ဘက်မှာလည်းလူသူကိုင်းနေနဲ့ပေါပြီးတလောက်ဝန်တန်းနဲ့ချီဝင်နေတဲ့ကျောင်းသားလူမိုင်းတယောက်ဖြစ်ကြောင်းလည်းပြောပြပါတယ်။ဒါကြောင့်မလို့ကွယ်ဟော့တတိထားခံရအောင်ဆိုပြီးဒီကျောင်းမှာချီရဲ့ထားကားနှစ်ခုလုံးကခေါင်းဆောင်နှစ်ကောင်တွေကအငဲလူလိုရိုက်ပြစ်တာကြောင်းလည်းရှင်းပြပါတယ်။တပတ်ကခေါင်းဆောင်ဂျိုအင်ကတော့ပတ်ဆောင်ကိုရှယ်သိမ့်နေခဲ့ပြီးဂျိုအင်ကပိုတာနေတဲ့အချိန်မှာကွယ်ဟော့စီကနေဂျိုအင်ကိုအင်တာဗျူးတင်တဲ့စကားကိုမက်ဆေ့ပူလာတဲ့အတွက်ကြောင့်မလို့ပတ်ဆောင်ကသူတို့ရှုံးသွားလို့ဒေါ်လာဒီထွက်နေပါတယ်။ကျောင်းကတော့ပညာရေးဌာနကအဖွဲ့ရဲ့အကောင်လုံးဘယ်တော့လာမှလဲလို့ညီလိုက်ခါဖြည့်ရှင်းဖို့အတွက်အစင်းနှင်းဖြစ်ပြီးသားလို့မေးပေမဲ့ပါချင်းကတော့ဒါရီကောင်တော့ဒုတိယတဲ့ဖြည့်ရှင်းမှလို့ပြောတော့ကျောင်းလေးလန်တော့ပါရဲ့အရင်တော့ကကာလာဒီခပတ်ရှမ်ပီယံဆီယာတယောက်တော့ရန်ပွဲကိုခွဲလိုက်ရင်းနဲ့အခုချိန်ဒီစေးုံတက်နေရကြောင်းပြောပေမဲ့ပါချင်းကတော့စောင့်ကြည့်ဖို့အတွက်ပဲပြောလိုက်ပါရဲ့တပတ်မှာတော့ပတ်စားတကောင်နဲ့ရက်စစ်ဌာနကိုရှုံးသွားတာမလို့တူတူတွေကိုအတုံးမကြအောင်ဆိုပြီးချေပလန်တွေကိုရိုင်းနေနေပါရဲ့အဲ့ဒီတည်းကမှအဆူဆုံးကကျောင်းသားတစ်ပုံကုန်းနဲ့ငွေကြောင်အောင်ဖြစ်တဲ့ကင်အောင်တို့ကိုနှစ်ကောင်သားကိုကြားရမလားဆိုပြီးတယောက်နဲ့တယောက်ထိုးခိုင်းပါရဲ့ဘုံကုန်းကတော်တော်လေးလန့်နေခဲ့ပေမဲ့ကင်အောင်ကသူတို့ရမဖြစ်ရင်ပူပြီးရိုက်ခံရမှတီးတာကြောင့်သူ့ကိုတွန်းလဲခိုင်းလိုက်ပါရဲ့ရှုံးသွားတဲ့သူကိုလည်းအညာမပေးဘဲနဲ့လဲဝဲအိတ်ဆက်လိုမျိုးတယောက်ထိုးခိုင်းတဲ့အချိန်တိုင်းအားကိုပြပေးရရဲ့လဲဝဲအိတ်လိုမျိုးအထိုးတာခံရပါရဲ့ပြန်တဲ့လမ်းမှာကတော့တခါလုံးဝိုင်းထိုးတာခံရရဲ့ကင်အောင်တယောက်လည်းလမ်းအောင်ကောင်းကောင်းမလျှောက်နိုင်တော့ပဲဘုံကုန်းကလိုက်ပူရပါရဲ့ဘုံကုန်းကတော့သူ့ကိုခါပဲပြေးရတဲ့ကျေးဇူးတင်နေပြီးကင်အောင်ကိုလည်းအိန္ဒိယအောင်လိုက်ပူပေးခဲ့ပါရဲ့ကင်အောင်လေသူ့ရဲ့အိမ်ချောက်တော့ခေါ်ဆိုင်တဲ့ဝင်စားပါအောင်ဆိုပြီးခေါ်ခဲ့ကတယောက်သားတူတူထိုင်စားကြရင်နဲ့ကျောင်းအကြောင်းပြောပြကြပါရဲ့ပုံမုံကိုတော့အခုမှကြောင်းမောင်းလာဆိုရင်လည်းချက်ချင်းတင်ကြောင်းလို့ရရင်အခုရင်းရှိကြောင်းပြောပြခဲ့ပြီးဒီကြောင်းမှာကရံပွဲတွေပဲရှိတာမလို့ဘာမှမတက်နိုင်ကြောင်းပြောပြပါရဲ့
ခင်ဗျားကတော့သူ့အနေနဲ့ကြောင်းရှိဖို့ဆိုတာနောက်ထပ်သွားခဲ့ပြီမလို့ကားလုံငန်းဝါဒနာပါလို့သာဒီเจ้าမှာဆက်နေရဖြစ်ပြီးကြောင်းပြောင်းမှုဆိုတာလေပတ်ဆိုင်ရှင်နေကြောင်းမလို့အစင်မပြေကြောင်းပြောပြပါရယ်ဒါရမှာနေဆက်မှုတွေကိုအမြဲတမ်းခံနေရတာတော့မှဘာကြောင့်လို့ကြောင်းလာနေရလဲဆိုပြီးမိတယ်ဟွာချင်းနဲ့တက်တို့ပါရယ်ခင်ဗျားကတော့ကြောင်းဖြစ်နေလို့ရွေးချက်ကြောင်ရှိရအောင်ဆိုပြီးပြောပြခဲ့ပြီးအခုနောက်ပိုင်းကစပြီးတော့ကြောင်းကောင်းကောင်းတရားတော့မယ်လို့ဟွာချင်းကလည်းပြောပြခဲ့ပြီးအထဲဝင်သွားဖို့လုပ်ပါရယ်အရှိတဲ့မှာတော့ကာလပတ်ကြီးနဲ့တီးတာခံနေရတဲ့ပုံပန်းတစ်ကောင်ပဲ။ပါချင်းကိုမြင်မြင်ကျဲမှာပဲစကားဝတ်တစ်ခုပြောပြလိုက်ပြီးတရင်ပို့လိုက်တဲ့ဒုညင်ရဲမှုဖြစ်ကြောင်းပြောပြခဲ့ပါတယ်။အမှန်တကယ်တော့ပုံကွန်းကကျောင်းသားတိတရားမဟုတ်ပဲပညာရေးဝင်ကြီးကလူမဲမဲထည့်ပေးလိုက်တဲ့တရင်ထောက်လန်းလို့ရအောင်အလောက်ကန်တာရဲ့ဒုညင်ရဲမှုတိတရားပဲဖြစ်ပါတယ်။ပါချင်းကအကြံဉာဏ်တစ်ခုပေးခဲ့ပြီးသူ့ကိုကူညီပေးဖို့ချက်ပြောခဲ့ကလုပ်ပေးဖို့ကတစ်ခုပဲအတီးတန်အောင်တစ်ခုတည်းနဲ့ရကြအောင်ပြောပြပါတယ်။ပုံကန်းကလည်းစားတော့ခံတဲ့ဝင်သွားခဲ့ပြီးခံကားမှာရှိရဲ့ကောင်တွေအကုန်လုံးပတ်ဆဲလိုက်ကမိုင်းတဲ့ကောင်လက်ခဲဆိုပြီးတော့ပြေးပါတော့တယ်။အစတွေကရန်ထစ်တာသဘောကျတဲ့ကောင်လေးတဲ့ကစားကွင်းထဲထိလိုက်လာခဲ့ကြပြီးစိန်ခေါ်သွားပြီးပုံမနာကိုလိုက်လာကြပါရဲ့။အားကစားခန်းမတွေကိုရှောက်သွားရဲ့အချိန်မှာတော့တောက်ကနေဝါချင်းလိုက်လာခဲ့ပြီးခန်းမတစ်ခုလုံးပြန်ထွက်လို့မရအောင်တော်ရီခတ်လိုက်ပါရဲ့။ကျောင်းရင်ကပတ်ဆောင်တို့နှစ်ကောင်လုံးမှာရုံအောင်ပြန်ပြီးအာခံနေပြီးတော့ဝါချင်းကိုလည်းပညာရေးဌာနအမှန်တီသွားတော့ကျောင်းထုတ်ခံရတာမှပူပြီးတော့ကောင်းနေဆိုပြီးပြန်ရိုက်ဖို့လုပ်နေပါရဲ့။ပါချင်းကတော့နိုင်ငံတော်အထောက်ပံ့ပေးထားတဲ့ငွေတွေကိုအလားအဖြုံတီးလို့မရကြောင်းနဲ့စိုင်းပုံမီလေးတွေမဖြစ်စီနဲ့ဆိုပြီးပြောပါရဲ့။ရွေးချယ်ကြ3မျိုးပြီးခဲ့ပြီးတော့ပထမတစ်ခုကကြောက်ထွက်မယ်ဆိုရင်တွင်းလာတဲ့ပတ်စံတွေကိုနိုင်ငံတော်ကိုပြန်သွင်းဖို့နဲ့ဒုတိယတစ်ခုကသူ့ကိုရင်ဆိုင်ပြီးထွက်သွားလို့ပြောသေးတယ်ဒုတိယတစ်ခုကိုပဲရွေးချယ်မယ်လို့ပြောလာပါတယ်ပြေးပြီးတော့တိုက်ခိုက်တဲ့အချိန်မှာပွာချင်းကအစောပိုင်းလက်တောင်မတုံမဲရှောင်ပြီးနေပြီးအကောင်လုံးကိုပညာပြန်ပြီးနေပါတယ်နောက်တဲ့တပည့်တစ်ပန်းတွေအကောင်လုံးကိုလည်းလက်တစ်ဖက်နဲ့ရှယ်သိမ့်နေခဲ့ပြီးဘာလက်နဲ့မှမတုံမဲနဲ့ဘောပင်နောက်မီလေးတစ်ခုသာရိုက်နေခဲ့ပါတယ်အကောင်လုံးရှယ်သိမ့်တာခံခဲ့ရပြီးတော့ခေါင်းစဉ်နှစ်ကောင်ကိုလည်းတယောက်ချင်းစီဂျိုင်းတွေကိုရှယ်သိမ့်ပေးခဲ့ရမလို့အကောင်လုံးမောက်သွားကြပါတယ်ကျောင်းရင်နဲ့ပတ်ဆောင်တို့ပြန်ထားတဲ့အချိန်မှာတော့နောက်တဲ့ထပ်ထိုးတာခံလိုက်ရပြီးပတ်ဆောင်ကောင်နဲ့ခုံကြားရင်းညက်ပေးလိုက်ကကျောင်းရင်ကိုလည်းနိုင်စားသိမ့်ပေးလိုက်ပါတယ်ပါချင်းကတော့တစ်ခုစလုံးကိုမရွေးချယ်ရင်လည်းကျောင်းပြီးတဲ့အချိန်အထိစာကိုအေးအေးဆေးလေးတင်သွားလို့ရကြအောင်ပြောပြပါရဲ့တတန်းလုံးဝန်ထိုင်ခိုင်းလိုက်ပြီးတော့အတန်းတက်ထားတာမလို့အချိန်ပိုပါရေးတင်တော့မယ့်အကြောင်းပြောပြလိုက်ပြီးတတန်းလုံးကစိတ်ငြင်းနေပါရဲ့ဆရာသွားဖို့ပြီးမယ်ဆိုပြီးထွက်တဲ့အချိန်မှာနောက်ကနှစ်ကောင်သာတန်ကျိုးနဲ့တီးရိုက်တာကြောင့်နှစ်ကောင်လုံးတန်ကျိုးနဲ့တွေးရှိခဲ့ပြီးခုံနေပါရိုက်ချိုးပေးလိုက်ပါရဲ့အတန်းစားရဲ့အချိန်မှာတော့ထောင်းလန်တိုင်းပဲစားအောင်မရှိရကြမလို့ဆရာဘူးမိတူကူဝေးပြောခဲ့ပေမဲ့ပါချင်းကတော့လိုက်ကူယူဖို့အစီအစဉ်တစ်ခုကိုလုပ်ပါရဲ့ကူရီကိုင်းတဲ့အစီအစဉ်တစ်ခုကိုလုပ်မှမလို့ကျောင်းရင်တစ်ကောင်ကတော့ကူရီဖို့အတွက်ဘောပင်မရှိကြောင်းပြောပြီးလက်ကလေးထောင်ပြလိုက်တဲ့အချိန်မှာပါချင်းကလည်းဒီတက်ရှိရလို့ပြောပြပါရဲ့ထောင်ပြရဲ့လက်ကိုသွေးပေါက်ခိုင်းလိုက်တဲ့အတွက်ကြောင့်မလို့အကုန်လုံးချောင်းလန်သွားခဲ့ကြပြီးရှိသမျှဘောပင်တွေကိုလိုက်ဆွဲကနောက်ကလိုက်ကူရီဖို့လုပ်ကြပါရဲ့စာရီတမင်းနာကို3မိနစ်ပဲပေးထားတာကြောင့်ကူးလို့မမီရဲ့ကောင်လေးကိုတယောက်တစ်ချက်နန်းကြောင်းထိုးရခံရပါရဲ့အကောင်ကြောက်ကြောက်လန့်လန့်နဲ့ရေးခဲ့ကြရမယ်။ဒါဆောင်ကဒီမခတ်နိုင်တော့ရဲ့ဆိုမှအရေးမပါတဲ့စာတွေကိုဘာကြောင့်လို့ရေးနေရလဲဆိုပြီးထားအောင်ပါရဲ့။ပါချင်းကလည်းဒါဆိုစာရီထက်ပူပြီးချိုးရှိမဲ့ရာလေးတင်ပြီးမဲ့ဆိုပြီးတော့အကောင်လုံးခေါ်သားခဲ့ကကာပရိတ်တင်ဒီကိုချက်ချင်းတင်ခိုင်းပါရဲ့။တင်ခိုင်းတဲ့အချိန်မှာလေဂင်ရရဲကိုဘသူမှတီချလိုက်မကြည့်ပဲအစိုးဆုံးကခေါင်းဆောင်နှကောင်ဖြစ်တာမလို့ပါချင်းကလည်းပညာပေးမဲ့ဆိုပြီးပရိတ်ပြင်မှုလမ်းခေါ်ခိုင်းပါရဲ့။ပွာချင်းကလည်းအရင်မပါသူတို့လုံနေတဲ့နှစ်ကောင်သားကိုပရိတ်ရဲ့ရေးပါပုံပြမယ်ဆိုပြီးတော့ကားပေါ်တင်သွားခဲ့ပြီးပရိတ်မပါရဲ့ကားကိုအားကုန်မောင်းလာတော့တယ်လူမိုက်ဒေတာဖြစ်ကြရဲ့တီမာကိုတော့ကြောက်ကြတဲ့ကောင်လေးကြီးပဲမလို့အားကုန်မောင်းနေတဲ့ဝါချင်းကိုလည်းတောင်းပန်နေခဲ့ပြီးအသေးတန်ကိုရက်ခိုင်းနေကြပါရဲ့ပါချင်းတကောင်ကလည်းကားမှာရေးကြီးရဲ့ຢာတွေအများကြီးရှိကြောင်းနဲ့ပရိတ်ရဲ့ရေးပါပုံအစတခုချင်းတီကတင်ယူလို့ကောင်းတာမလို့လျှောက်ဆောင်တီထွအောင်ကြောင်းလုပ်ပေးလိုက်ပါရဲ့နောက်ဆုံးကြောင်းတိုင်းချီမှာရှယ်ပန်နဲ့ကို dress ပြနေခဲ့ပြီးတော့နောက်ဘက်နေရာလုံးနဲ့လူမိုက်ကဖြစ်ပေမဲ့အသေးမီကြပြီးတော့អော်နေရပါပြီကားတော့နှစ်ကောင်စလုံးကိုတော့ပညာကောင်းကောင်းပြီးလိုက်တဲ့ပရိတ်ရဲ့ရေးပါပုံနားလေသွားတဲ့ကြောင်သားတွေလည်းတီးစီယာကိုဝိုင်းပြီးတော့အားပေးကြပါတော့တယ်နောက်ရအားရတန်းနေဆိုရင်လည်းဂင်အောင်ဝင်ပြီးတော့တင်ပေးနေရကိုအကုန်လုံးတော့မကြည့်မနှက်နဲ့ကြောင်ကြောင်နေပဲလိုက်တင်နေရပါရဲ့အတန်းပြည့်ရဲ့အချိန်ဒီမှာကျော်ဝင်နဲ့ပတ်ဆောင်တို့ကဆရာရအောင်ဖြစ်နေတဲ့ဂင်အောင်တစ်ကောင်ကိုဝိုင်းပြီးတော့နှိမ့်ဆက်ကြပါရဲ့အဲ့ချိန်ဝါချင်းရောက်လာပြီးထိုးတော့မယ်အချိန်မှာဂင်အောင်ကတော့သူတို့တွေကိုဒူမကောင်းတာပြောမိလို့နှိမ့်ဆက်တာဖြစ်ကြောင်းပြောပြလိုက်ခဲ့ပြီးတော့ဂျာကနေကာကွယ်ပေးခဲ့ပါရဲ့ခုကိုယ်တိုင်နှိမ့်ဆက်ခံနေရတာမှာဘာကြောင့်လို့ကာကွယ်ပေးတယ်လို့ဝင်ပြောရတာလဲဆိုပြီးပုံပုံကလည်းပြောတဲ့အချိန်မှာတော့ခေရောက်လေသူတက်တော်စိတ်ကူးရင်လာခဲ့တဲ့ဒီလိုစာတင်ရမယ့်အခွင့်အရေးမျိုးတွေကိုဘာအကြောင်းပြချက်နဲ့မှမပြတ်ချင်လို့ဆိုပြီးတော့ပြောပြပါရဲ့။နိုင်ရမှာကျောင်းစာကြည့်နေတဲ့အချိန်မှာအပြင်ကိုခိုးထွက်သွားကြတယ်။ဂျိုရင်နဲ့ပတ်စားလို့နှစ်ကောင်ကတော့ရောင်းစီကိုကျောင်းကိစ္စတွေတွားတိုင်ခဲ့ပါရဲ့။ကွမ်အောင်ဆိုရဲ့ကောင်ကထင်တာနဲ့ပူပြီးကြမ်းတော်နေခဲ့ပြီးပေါင်းတဲ့ကောင်တွေကလည်းကန်စရာကြီးကြည့်တယ်မလို့နောက်ကန်ဒူဘိုင်ဖွဲ့ကတော်တော်လေးကြောင်ပါရဲ့။တပတ်မှာတော့ခေါင်းဆောင်နှစ်ကောင်ပြလို့စစ်စစ်နေရဲ့ဝါချင်းကိုတွေ့နေခဲ့ရပြီးဒဲတော့သွားလဲလို့မင်းနေတော့မှနောက်ကနေနှစ်ကောင်သားပြန်ရောက်လာပါရဲ့။နှစ်ကောင်စလုံးနဲ့တူတူဝါပါလာခဲ့ပြီးတော့ကျောင်းသားတွေအကောင်လုံးအားကြရတဲ့ကောင်မလို့တဘောကြီးကြာနေကြပါရဲ့။ဝါချင်းကတော့ကျောင်းသားကောင်လေးတွေစီကနေသူတို့ကိုဆိုင်နေတဲ့အကူကြီးဘလောက်တောင်ကြမ်းကြောင်းမကြားမိဘူးလားဆိုပြီးတော့မေးလိုက်ပါရဲ့။ကွာကတော့လက်ထဲမှာကင်တာရဲ့ဆိုင်တဲ့အုပ်ထုံနဲ့ပြပောက်ခဲ့ပြီးတော့စောက်ရုပ်တက်ခိုက်ခဲ့ကဝါချင်းကတော့အလိုက်တင်မဲ့ပြန်တိုက်ခိုက်နေပါရဲ့။ကွာတို့ရဲ့လက်သေးချက်တဲ့အကွက်တွေကိုကျုံမြင်တဲ့အတွက်ကြောင့်မလို့ပထမချက်လဲကြပါရဲ့ဒီထိုးပေးလိုက်ပါရဲ့။
ပြန်လာတဲ့အချိန်မှာတော့ချားကိုကန်ဆွဲခဲ့ပြီးကန်ပေါင်းလိုက်တဲ့အချိန်မှာဝါချင်းကလည်းအသာတကြီးနဲ့ပဲငြိမ်ခံနေလိုက်ပါတယ်။ဒါကိုပြီးတော့ရဲ့အချိန်နဲ့ကျောင်းသားတွေကကောင်းတော့နဲ့သူတို့ရဲ့အကူကြီးကိုဝိုင်းမရပြနေကြပြီးအရှင်ကတည်းကပူပြီးရကြကုန်ပါတယ်။ဒါပေမဲ့ဝါချင်းကလည်းနောက်ပိုင်းပြန်ထပ်လာတဲ့အချိန်မှာအကုန်လက်ထက်ကုန်ပြီးတော့ဝါချင်းလည်းသူတမင်ထောင်ချစင်တာအဖြစ်ကြောင်းပြပြပါတယ်။အစိုးရရဲ့ကျောင်းသားတွေကောင်းလုံးကြီးညိုနေတဲ့မြို့ကိုတင်ကြရေးထောက်ပံ့တည်စီတို့အပြင်ညှောက်လိုက်တာဖြစ်ကြောင်းပြောပြပါတယ်။ဝါချင်းလည်းကွာကိုတော်တော်လေးကြီးနောင်တိတ်ပြီးလိုက်ခဲ့ပြီးတော့နှစ်ဖူးကိုတောက်ပြီးမေးအောင်လုပ်ပေးလိုက်ပါတယ်။ဂျပန်မှာတော့တည်င်းဌာနမှာဝင်ကြီးနဲ့အမတ်တို့ဆောင်ခဲ့ပြီးတော့အမတ်ကတော့ပညာရေးကာကွယ်ရေးဌာနဆိုတာမရှိတဲ့အရာဖြစ်ကြောင်းပြပြပါတယ်။ပြီးတော့ဝါချင်းဆိုတာကလည်းစစ်ဖို့စာချင်းကျွမ်းနေတဲ့သူတယောက်ဖြစ်တာကြောင့်ကျောင်းသားတွေကိုကုလိုဆက်ဆံတာမဖြစ်တင်ဘူးဆိုပြီးပြောနေပါတယ်။ဝင်ကြီးကကျောင်းသားတွေကိုကာကွယ်ပေးဖို့ရအတွက်တလန်ပဲရှိရတယ်လို့ပြောပြခဲ့ပြီးအခုကကျောင်းသားတွေကိုယ်တိုင်ဖွဲ့စည်းထားတဲ့လူမိုက်ကိုင်းနေအောင်ရှိနေဖြစ်ကြောင်းပြောပါတယ်။အခုနောက်နေတဲ့ဖွဲ့စည်းကလည်းကျောင်းသားတွေထဲမှာဟုတ်ပဲမကောင်းဆိုးဝါးတွေကိုတုတ်တင်တာဖြစ်တာကြောင့်မကောင်းဆိုးဝါးကိုပဲတောင်းရမှာပေါ့လို့ပြောလိုက်ပါတယ်။တစ်ဖက်မှာတော့ ground နောက်ကိုလိုက်လာရဲ့သူ့ရဲ့အကူကြီးဖြစ်တဲ့လူမိုက်တွေကကောလုံးကကျောင်းရဲ့ရှိကိုရောက်လာခဲ့ပြီမလို့ဝါချင်းကတော့အချင်းမဝင်ဖို့အတွက်ပြောပါတယ်။ဝါချင်းကတော့မင်းတို့ကောင်လေးထဲမှာကျောင်းသားရဲ့ပိုင်းလက်ထောင်လို့ပြောလိုက်တော့အကောင်လုံးကပြန်အကောင်လေးကြီးပဲမလို့ညတာတာမလို့တော့ဘူးလို့ပြောလိုက်ပါတယ်။ဝါချင်းကတော့ကျောင်းဆိုတာကျောင်းသားတွေစာတင်တဲ့နေရာလို့ကျောင်းသားကဆရာတွေကလွဲပြီးတော့ဘယ်သူမှဝင်လို့မရကြောင်းတလန်းဝင်တာနဲ့အပိသက်ပေးမယ်လို့ချိန်ချောက်လိုက်ပါတယ်။ပါတင်ကတော့အကျဲဝင်လာတဲ့ကောင်လေးကိုရှစ်ပလန်နဲ့ကိုတိတ်ပြီးဒီကောင်းမကိုလုံးမပေးတဲ့လက်ရရှာတွေဆိုရိုက်ချိုးပြလိုက်ပါတယ်။ပါတင်ကြိုက်ကိုက်နေတာကတော်ရုံကောင်လေးမဟုတ်ပဲတကယ်ကန်စကားကြီးဆိုတာတီးတဲ့ကောင်ကတော့ဘာလို့ကတော်တော်လေးကိုလမ်းပြနေခဲ့ပါပြီ။ရှစ်ပေါင်းချေချူလက်တွေရှိုးပြီးတော့ဓာတ်နဲ့တိုက်တဲ့ကောင်ကိုလည်းဓာတ်နဲ့ပဲပြန်ထိုးပေးလိုက်တဲ့ခေါင်းဆောင်လေးလန့်ပြီးတော့ထွက်ပြေးပါတယ်။ကားလေးကိုရောက်တဲ့အချိန်မှာပဲအပေါ်ကနေမှတ်ပေါက်ပြီးတော့စပင်းဦးဆွဲကအပိသက်ထိုးပေးလိုက်တာကြောင့်မလို့အကောင်လုံးနဲ့တကယ်မကောင်းဆိုးပါလားဆိုပြီးတော့ကြားလိုက်ကုန်ပါတယ်။ပြလာတဲ့အချိန်မှာကွာဟောဆိုတာအတမမချနိုင်တော့ပဲဂျော်ရီနဲ့ပတ်ဆောင်တို့ကတော့အသက်ကိုချမ်းသာပေးဖို့တောင်းဆိုကြပါတယ်။ပွာချင်းကသူ့ကိုတောင်းပန်ရမှာမဟုတ်ဘူး။ကိုမကစဉ်းစားကြည့်ဖို့ပြောတဲ့အချိန်မှာကင်အောင်စီပြေးသွားခဲ့ကြပြီးတော့မင်းခွင်းတော်မှာသူတို့ရဲ့အသက်ချမ်းသာမှာပါဆိုပြီးရှင်းအောင်ကိုဖတ်ပြီးတောင်းပန်ကြပါတယ်။ပွာချင်းနဲ့ဂျေအောင်ကိုတကယ်စင်ပြေရလားလို့မေးတဲ့အချိန်မှာသူဖြစ်ရှင်တဲ့ကြောင့်နဲ့သူတက်ရှင်တဲ့ပညာရဲတွေကိုတင်ခွင့်ရတော့မှာမလို့တကယ်ဝမ်းသာပြီးတော့ထောင်ကိုပါရတယ်။ပါချင်းကတော့အကောင်လုံးစာတင်ခြင်းတဲ့တွေမတင်ခြင်းတဲ့သူတွေကြောင်းထွက်လို့ရရင်ဆိုပြီးပြောပြခဲ့ပြီးတခြားသူတွေရဲ့ဘဝကိုတော့မနှောက်ယှက်ဖို့တက်ဖို့အကောင်လုံးကိုပြောလိုက်ပါတယ်။အခုချိန်မှာမိနစ်တန်တူနေရဆိုပေမဲ့ဒါဆိုရင်ဘဝတွေကဆယ်စုနှစ်တခုလာတော့ဒီတော့ခြားနာပေါင်းမှာဖြစ်ကြောင်းပြောပြပါရယ်။ဒီလိုနဲ့အားလုံးပြီးသွားတဲ့အချိန်မှာဝင်းကြီးကလည်းပညာရေးကာဝယ်ရေးဌာနကလုံနိုင် PHR တွေကိုချပြပါရယ်။ကျောင်းပြန်တဲ့ရှင်တဲ့ကျောင်းသားတွေကိုလည်းတက်တူးတွေအကုန်ဖြတ်ပေးခဲ့ပြီးတော့ရာသွင်းကျူးတွေနဲ့သူတွေတော့ဖမ်းဆီးခဲ့ပါရယ်။ဌာနမှာတော့ဝင်းကြီးပြန်လာတဲ့အချိန်မှာပွာချင်းနဲ့စားလောက်နေခဲ့ပြီးဘုံကုန်းတကောင်ကတော့တကယ်ကိုကက်စီနဲဆိုတာပြပါရယ်။ဘုံကုန်းကတော့ဒီပွဲမှာတူကုံကြသွားရေးပတ်စံတွေနဲ့ဖဏဘူးကအစသူစားရဲ့ဝက်ဟူချောင်းဘူးကအစုံပြန်ပြီးတော့ကုံကြားစိတ်တင်ကျင်တယ်လို့ပြောရတဲ့အတွက်ကြောင့်မလို့ခလေးဆန္ဒကိုဝင်ကြီးတဲ့သဘောကြလေးပါ။ဘုံကုန်းကကက်စီနဲဆိုပေမဲ့ဌာနတော်လေးတကယ်ကိုလိုအပ်တဲ့သူတရားမလို့ကုံကြားစိတ်တွေကိုအထက်ကိုတင်ပေးလိုက်ဖို့ထပ်ပြောပါရယ်။တခြားသူတွေကိုသာကူညီပေးပြီးပျော်ရွှင်ဖို့လုပ်နေတဲ့သူတရားကိုယ်တိုင်ကတော့ချေရရဲ့ဇနီးတဲ့တည်ဆောင်တာမကြသေးတဲ့အတွက်တတိယရဲနဲ့အထီးကျန်တဲ့နေရက်တွေကိုထပ်တန်းနေခဲ့ရပါတယ်။ဒီကားလေးကိုနှစ်သက်တယ်ဆိုရင်တော့နောက်ပိုင်းနေတက်ဆက်ဖို့ရအတွက်ရက်စုမှန်ပေးတယ်ပါတယောက်ချင်းစီရဲ့ကွန်မန့်နိုင်ဟာကျွန်တော်ရဲ့အားရင်နေဖြစ်တဲ့အတွက်ကြောင့်မလို့နောက်ပုတ်ဒီတိုင်းကိုလည်းပူပြီးကောင်းမွန်တက်ဆက်ပေးမှဖြစ်လို့အားလုံးကိုကျေးဇူးတင်ပါတယ် subscribe လုပ်ရသေးဆိုရင် channel လေးကို subscribe လုပ်ပေးကြပါ yes လို့လည်းမှန်ပေးခဲ့ကြပါ